ကျွန်တော်ဒီနေ့ Minecraft မှာဒေါ်လာကနေ1 million dollar အထိ millionaire ဖြစ်အောင်စောက်တော့မှာဖြစ်ပါတယ် Okay guys တော်တို့ရောက်ပြီပြီးရင်ဒီမှာပေါ့နော် collect 1 million to win နဲ့ကျွန်တော် money barley နဲ့ပြီးထားရဲ့ကျွန်တော် 1 million ရအောင်လုပ်မယ်အရင်အတိုင်းပါပဲ wooden pickaxe လုပ်မယ်သူက mine ပတ်စံဝင်နေပြောရဲ့အဲ့တော့ရဲ့ကျွန်တော်ဆက်လုပ်လိုက်အောင်ကတဲ့တေပဲရပြီကတဲ့တေပဲရရင်အရင်အတိုင်းပါပဲစေလုံးမယ်ပြီးွားရင်ကျွန်တော်တို့ဒီပါ wooden pickaxe လုံးမယ်ဟိုမှာကျွန်တော်တို့ stone လေးတွေ့တယ် stone တွေတွေ့ရဲ့ yeah အဲ့ကိုသွားတူးမယ်ကျွန်တော်တို့ပတ်ဆံရမရကြည့်မယ်ပေါ့နော်အဲရရတက်လား15ဒေါ်လာရပြီ okay okay ကျွန်တော်ဆက်တူးလိုက်အောင်အဲတဖြည်းဖြည်းတိုးတိုးလာတာသူက stone pickaxe နဲ့လုပ်မယ်အဲ့ဒါမှနည်းနည်းမြန်မြန်ဟိုဖြစ်ရပါတော့เนาะ yeah stone pickaxe ရပြီ let's go ရောအမ yeah အများကြီးတိုးပြီကျွန်တော်တို့ mission နေ items တွေလည်းပါတယ် yeah ကျွန်တော်တို့ဘာရလဲကြည့်အောင်1000တော့ရောက်တော့မယ်ကျွန်တော်ဒါလေးဆက်တူပါမယ်900ရောက်ပြီ1000ရောက်တော့ပဲ1000ရရင်ဘာရမလဲမသိเนาะ1000Oh, Mr. Beast hosted a giveaway and you win 2000. Oh, thank you, Mr. Beast. Yeah, so Mr. Beast ko lu dai ti mae the ne. Mr. Beast jaro ba le giveaway pay ya bo lo. Yeah, bro, jaro giveaway 2000 daw yaw ai 3000 ya bi. Yes, bro. Jaro sat tu ba be. Mya mya tu le pat san mya mya ya le so yeah. Jaro bai sat ya le bi jaro sat tu mae. Dai ta cha plot ti tu o ya la.မရအောင်เนาะကျွန်တော်စတော့အော်ဟိုးမှာဟိုခိုချခိုးလေးတွေ့ရဲ့အဲ့မှာအဲ့ဒါကိုတွားပြီးတော့ရဲခုတ်ပဲပေါ့နော်အော်ကျွန်တော်ရေးလေးရောက်ပါပြီဟိုခိုးနားမှာကျွန်တော် case လေးရှိရဲ့အဲ့မှာတွားမယ်ပေါ့နော်အိတ်ထဲပါလေးတူအော်ဟိုးမှာကျွန်တော်ရှာနေရဲ့ဒီပါဒါလေးရရဲ့ပေါ့နော်ဒါပူအိုးဒီကောင်ပူပြီးတော့ဟိုဟာဖြစ်တယ်ဝိုးအမ်ပတ်ဆက်ပူရရဲ့ပေါ့နော်ကျွန်တော်โอเคကျွန်တော်ဒီလိုရောနေ whatThat big guy pickaxe given Oh bro mind it ခရင်ရောက်လीဘာလီလဲမသိဘူးဟာ Okay အချက်တက်လည်းဖြစ်နေရယ် bro ဒီမှာကြည့်အဲ credit card ပေါ့နော် debit card နဲ့လောက်ထားတူးကြည့်အောင်ဘာလဲမသိဘူး What bro မြန်လိုက်တာ bro what ဟာကြည့်အောင် bro Oh no bro ဘာကြည့်ဒီမှာကြည့်အောင်အဲ့လောက်တော့မြဲတော့ဟာပြောက်ကြီးအဲ့တော့ကျွန်တော်တို့ရဲဒါကြီးပဲဆက်တူပါပဲအာဒီပါဟိုဟာဒီအများကြီးပဲရဲဟိုလာပစ်လဲတွေ့ပြီလာပစ်လဲတွေ့ပါပြီခမလာပစ်အော်ပြီးတော့ကျွန်တော်တို့ double on nothing နဲ့ဘာလဲမသိအော် double ကနှစ်ဆ nothing ရပါမရဘောနော်တော်တော်ထင်တာတော်အဲ့နှစ်ခုတွေကဘယ်ဟာရမလဲပေါ့နော် come on guysကျွန်တော်နဲ့အတူတူလိုက်စုတာပါအာဒါပေါ်ရပါစီခေါ့ပေါ့နတ်သိန်းဆိုကျွန်တော်တောင်းကြော်ရှိရပေါ့နော်အဲ့ဒါလုံးဝကော်သွားပါ Go Bro what တော် zero မွေးဝိုင်း No Okay တော်ဘာမှရှိတော့ဘူး Oh no Okay ဘာဖြစ်ဖြစ်ဇွဲမလျှောက်ပြန်လုံးမယ် Yeah ရောဒါရအကုန်တူးကွာရောတောင်းပြန်ရအောင်လုံးမယ်လာชาวๆ stone นี่ก็ไต่มาตูรออูดีชาโก้รู้บาเรปู่เห็ดเลยดาอีปู่ตู้เมตะตองยောက်ต่อเวเออดีเคฟมาไต่มาชี้ลောက်ต่อปู่โซราเนี่ยอะมาสเกลีตันอ่ะปอลาบีอะมาตู้ดาอีตุ่ยบีเลทส์โกงาตองสุเกเฟเนี่ยไอ้เนี่ยตูเลยอ๋ออาร์มาโมโนเกเรฟันออเฮดขาวบ่มาเตะไล่เดโอ้จารุโหเป่นเลยตะเหมียวโหอ่ะดีဒီကြော်ပြမယ်ဒီပါဘိုက်တယ်เนาะကျွန်တော်တို့အဲမီလီယနာဖြစ်တော့ပဲကျွန်တော် yeah all ပြရတယ်ဗျာ boots okay hey nice I'm a pass let's go ကျွန်တော်ဒီပါကြည့်ဟဲ့အာကျွန်တော်လောက boss ကြီးပေါ့เนาะမီလီယနာ boss ကြီးအာ bro sign မိုက်တယ်เนาะအလေအေးကျွန်တော် 6000 နီးလာပြီဘာရအောင်မလဲလောက်ပါတသိန်းရပြီrich man api ya de hit it most now drop 5000 oh da hawaii da rich man ah jao pye taw me bro to ko tu te wa la bro
ไปเลยแกไม่นี่แกเนี่ยไปอยู่พี่จะอยากไปเลยพอดีโอ้อ๋อเอลูล่ะอ๋อไปเดี๋ยวเนาะจะยัสYes, bro. Oh, now be your hidden moss now drop around it. So, around now, yeah, but okay, so, moss still shine. Yeah. So, fortune we give an it. Oh, so, fortune we lay ya be it. Fortune we. Anyway, fortune we. Okay.เออเปลี่ยนแต่ไปอ๋อยาบียาบีเจ้ายาบีมันน่าต้องยาวอะไรฮะเจ้าคิดเถอะว่าเราต้องเป็นมีเดียไปอ๋อโหมาเจ้าเข้าเลยตัวเองเข้าเลยมันนี่แกเนี่ยพี่มันนี่แกเนี่ยพี่มันนี่แกอ๋อตีเลยมันนี่แกเนี่ยยอไม่รู้ภาษาไปเลยยอyeah whatever ท่านเนี่ยเจ้าย้ายหัวพี่เดี๋ยวสุดละ yeahOkay, so you got it. Yo, hold it. Yo, nail it. Hey, I'm a peanut. I'm ill, damn it. Yo, okay, do you want? Please spawn line, eh? Okay, spawn me. Yo, oh, do you want to watch? Wheelie, do you want? Fortune wheelie. Fortune wheelie, wrestle, head draggy, yeah, eh? Blue so, no effect.Papa soy 30k, gray so 200k. Wow, also green, yeah, yeah. So, I just slave, eh? Green, yeah, what, huh? Can I touch pillow? Okay. Green, yeah, come on. Green. Oh, let's go. So, drop gang down, eh? Dilla. Green, yes, bro. Tale lu ya, dilla. Mayaro. Oh, bro.他来玩了哦，你玩怪力，哎，叫怪力呀！哦，有没有喵喵黑？有 ，many sort given 呢 ，cause many 会哦，叫偷东西呢，哦，面来面呢，又不散的呀！哦，好的哈，哦，得吃呗喏，有，哦，这个哈，你玩就。不是你多的呀，对啦，不如少打呗。耶，我还没练必要没呢，就是看那灯要比。哦，就是喵喵呀。哦，艾德曼，不是。哦，艾德曼呀，不骗的对吧？哥，盖对比，走。盖后比，后比盖的。盖必要没？盖的后比，盖。看看 ，Let's go， 加入 Victory 吧，完美脸亚的话比，哈哈，然后加到嘞，哎 ，four damage 片，不是很多嘞，是吧？加入 D 了哎 ，Yeah， 所以加入 Victory 吧，阿龙妹结束对吧？然后 video， 加入 D video 六，哎嘛瓜 ，Creeper 耶路 ，OK， 加入 D video 六，继续 video 加你的所以加入我的 channel 六 ，like and subscribe， 留大家网络，阿龙结束以前对吧？然后 video 完对吧？没，拜拜。